ုမင်္ဂလာပါကျမတော့နန်းတော်နယ်မှာကျမတို့ချက်ကနေပြီးတော့မနန်းလို့ကြည့်ကြပါတယ်ဟိုကိုနဲ့တွဲပြပြီးတော့လေကိုထင်အောင်မနန်းဆိုပြီးတော့ဟိုချက်ကလည်းဆိုတော့တိကျတယ်เนาะဟိုကျမတို့အခုလိုမျိုးအမခံကိုမိတ်ဆက်ပြီးခဲ့တယ်ခဏအောင်ဆုံးမိတ်ဆက်ပြီးခဲ့တာတော့ကျမတို့ရဲ့မောင်လေးအဒီယံရေကိုအောင်ဆုံးဖြစ်ပါလေ။ဟိုအောင်သူ့ဘက်ကျေးဇူးတင်ပါတယ်။ပြီးတော့ပြောင်းဆုံးစပြီးတော့အမန်းခံကိုစသည်ပြီဆိုတဲ့အခါမှာကျမအချက်ချင်းတော့လက်မခံခဲ့ဘူး။လက်လည်းမခံခဲ့တဲ့အပြင်ကိုဟိုပြောရလို့ရှိရင်ချက်ချင်းထားဖို့ဆိုတာကမဖြစ်နိုင်ဘူးပေါ့နော်။မဖြစ်နိုင်ဘူးဆိုတာဒီလို first week ကာလမျိုးမှာဟိုဒီပရိုဂရမ်ကိုစီးပွားရေးတွေရပ်သွားရဲ့လုံးလုံးရှင်နေအများကြီးဆိုလို့ရှိရင်ကြားကြည့်ရင်ချီယာကြီးရဲ့အကုန်လုံးတိကျတယ်။အဲ့လိုအချိန်မှာတိန်းတရာတိန်းလေးရာတိန်းသုံးရာဘယ်လိုတော့ဘုံနဲ့ထားနိုင်ပါလဲဆိုတဲ့ခံစားချက်ကကျွန်မမရှိအဖြစ်ပေါ့နော်။အဲ့ဒါတော့နားမလည်သေးဘူးပေါ့နော်။နားလည်သွားတဲ့အချိန်မှာကျတော့ကျွန်တော်စထားဖြစ်တယ်။တထားဖြစ်ထားဖြစ်တဲ့အခါမှာဟိုကျွန်မတို့ဒီအစောနာကိုအောင်ပြောရသလိုပဲကျွန်မတို့ဒီနောက်90နှစ်မှာအခုလည်းအញ្ញံကြမ်းပါတယ်။နောက်90နှစ်မှာဘာမှမဖြစ်ဘူးလို့ကျွန်မတို့တွေးခဲ့တာ။အဲ့တော့အခုလို90နှစ်မှာဘာမှမဖြစ်ဘူးလို့တွေးခဲ့ပြီးရင်အခုဒီဒီဟိုဘောတော့တက်ဝေမှာမမျော်နိုင်ဘူး။ကျွန်မတို့အမိသားစုတော်ဒီမကောင်းဖြစ်ကြတယ်။ပုံပြဖြစ်ပါရဲ့။ဖြစ်ပြတဲ့အခါမှာအကုန်လုံးကကျွန်မကိုလိုက်ကြတယ်ဟိုအသက်ဆုံးချုံးမယ်လို့ထင်တာ။အញ្ញံခံစားရတယ်အခါမှအဲ့လိုမျိုးလည်းစိတ်တမ်းကြဘူးဖြစ်တယ်ဒါပေမဲ့တစ်ခုရှိတာကတော့အကိုဒီမမျော်လင့်ဘူးဒီချိန်မှာသူ့အတူလည်းမထင်ဘူးတယောက်နဲ့တယောက်ကအားပေးကြတာပေါ့နော်အားပေးရပြန်လဲအဲ့ချိန်တော့ကာလတော့ဆိုလို့ရှိရင်ပြန်တော့မှမစင်းစားချင်ပါဘူးဒါအကုန်လုံးဒီကြွလာရင်ဆရာသမားတွေအကုန်လုံးဆိုလည်းတုံ့ပြန်ကြမှာပါအကုန်လုံးပဲခံစားခဲ့ရတာဖြစ်ပါတယ်ပြီးတော့အမေပေါ့နော်ဒါအကိုက19ရက်နေ့ဇူလိုင်19ရက်နေ့ကိုဆုံးတယ်ပေါ့နော်အမေကျမရဲ့အမေရင်20ရက်မှာဆုံးတယ်2ရက်အချာတယ်เนาะဖြစ်တာအဲ့ချိန်တော့ခံစားချက်ဆိုတာတွေးကြည့်လိုက်တော့ဆိုတော့တကယ်တမ်းအဲ့လိုမျိုးဖြစ်လာတဲ့ချိန်မှာတကယ်တမ်းစဉ်းစားကြည့်လိုက်လို့ရှိရင်မဖြစ်နိုင်လို့ထင်တဲ့အရာကြီးဖြစ်သွားတဲ့အခါမှာကျမတို့ဘာမှမပြောပါတော့တဲ့တလောက်တသိန်းတော့ပေါ့เนาะတသိန်းစုံစုံလောက်ပေါ့သိန်းတရာပြန်နေအကိုရောပေါ့เนาะကျမတို့တယောက်တည်းစီဝေးရင်တာလို့မရှိဘူးကျမတို့မှာအဲ့လိုရှိတဲ့အတွက်ကြောင့်မလို့ကျမတို့အသက်ကြီးလာရင်အစွမ်းအားဉာဏ်လေးပြောတယ်လို့ပဲကိုယ့်ရဲ့ future အတွက်ပေါ့နော်ဒိုင်ယာမန့်အတွက်ကိုနောက်90နဲ့ဆိုရင်ကျမတို့အသက်60ဟောအခုချိန်မှာ90ပေါ့အသက်60ပြီးလို့ရှိရင်ကျမဘာမှမလုပ်တော့ဘူးတရားနဲ့လုပ်တော့တယ်အခုချိန်မှာဆိုလို့ရှိရင်အားရင်အားတဲ့တိုင်းအပူဆိုလို့ရှိရင်အမြဲတမ်းတရားထိုင်နေတရားလုပ်တယ်အဲဒီပါရိုင်းနဲ့ပတ်သက်ပြီးတော့အများကြီးလုပ်ခဲ့တယ်ပေါ့နော်ဒီနယ်လမ်းနဲ့သူ့အတွက်ဆိုတော့ဘာမှမရှိခဲ့ဘူးအမြဲတမ်းလည်းအသက်ဖြစ်တယ်အမြဲတမ်းလည်းအများအတွက်ကိုအမြဲတမ်းစဉ်းစားရတူတရားဖြစ်တယ်အဲ့ခါကျမှဒီခုသုံးပါးတဲ့အချိန်မှာကျမတို့မမျော်လင့်နိုင်တဲ့ကာလပြီးထားတဲ့နော်တလတသိန်းပဲကြတယ်အဲသိန်းတရာအစင်းလေးပလန်ဆိုရင်အကျမတို့သိဒါပေါ့နော်တသိန်းဆိုလို့ပဲကြတယ်အဲ့ဟာလေးကဘာမှမပြောပါတော့တဲ့အစောနာပြောတယ်တပည့်ပလန်ဒီတကယ်ရတယ်လားတချို့ကပြောလို့ရှိတယ်အဲ့မှာကျမတို့ကိုပြီးလုံးခံစားရတဲ့ခါကျတော့အဲ့မှာတပတ်ကျင်းနဲ့သိမ့်တရားချက်ချင်းရပါတယ်နောက်တစ်ခုကကျတော့ကျမ်းမာရေးအာမခံကျမ်းမာရေးအာမခံလေးကျမတို့အဲ့ရွယ်နေစီနှစ်သိမ့်ဝင်ပြီတွေ့ရတော့တစ်နှစ်စာလုံးမှာဆိုတော့အဲ့လိုကြွလိုက်တဲ့ဟာအဲ့ဒါလည်းသိမ့်တရားရတယ်ရှင်ဟိုတကယ်တမ်းပြောရလို့ရှင်ရကောင်းစီမဟုတ်ဘူးဖြစ်ကောင်းစီလည်းမဟုတ်ဘူးဒါမှမဟုတ်တစ်ခုရှိတယ်အာမခံကြီးကိုယ့်ရဲ့အသက်ကိုတော့အသက်ပြင်ရှင်အောင်တော့မလုပ်နိုင်ဘူးဒါပေမဲ့ကျင်းရင်ခဲ့တဲ့မိသားစုအတွက်ကိုကအလူတန်းလေးပုံလုပ်နေနိုင်တယ်။တော့နောက်တစ်ခုရှိရဲ့ဟိုပြောရလို့ရှိရင်သူများကိုချင်းကားစရာမလိုဘူး။အဲတစ်ခုရှိရတော့ဒီလိုမျိုးဟိုဝိညာဉ်ဖြစ်နေတဲ့ခါလာမှာသူများလည်းခက်ခဲရှိတယ်။ကိုလည်းခက်ခဲရှိတဲ့ခါမှာဆွေမျိုးမောင်မတိုင်ငယ်ချင်းဘယ်သူမှမကြည့်နိုင်ပါဘူး။ဟိုကိုရှယ်ဝင်ထားတဲ့ပုံတွေရတာမှငါသိတယ်ခုနိုင်တယ်။အဲပြောရလို့ရှိရင်ဟိုအကုန်လုံးဖြစ်တဲ့အချိန်မှာလေအဲအဲ့လိုမျိုးဖြစ်တဲ့အချိန်မှာဒီအမကန်လေးဒီခါတော့ရရှိတယ်ကျမရံကိုခံစားရတယ်ပေါ့နော်နောက်တစ်ခုရှိတာအမေပေါ့အမေဆိုတာလည်းဒီကျမောင်းနေပြီအင်မတန်မှတော်တဲ့အမေနော်အခုဆိုတာလည်းဒါပါနေဖြစ်ပြဖြစ်တယ်ဒီ industry ကိုကျမကမရောက်ရအောင်လက်သွဲလာတယ်ပေါ့ကျမဒီလိုမျိုးဟိုပေါ့နော်ဒီအဆင့်တွေကသူရက်တွေအောင်လို့ဆိုပြီးတော့ဒီ
မိသားစုချမိသားစုဖြစ်လာလို့ဆိုတော့ဟိုတက်တွဲခဲ့တာဖြစ်တယ်အခုလည်းအထူးပဲကျေးဇူးတင်တယ်အလွန်လည်းတတိယလည်းအဒီနေ့ဆိုလို့ရှိရင်ကျွန်မတို့အတကယ်တမ်းဆိုလို့ရှိရင်ဟိုဒီလိုပွဲလေးဆိုလို့ရှိရင်ဒီနေ့ဆိုရင် coffee နဲ့ဟို snack တို့အဲ့လိုမျိုးတော့ကျွန်မတို့ဟို supporting ပေးနေရှိတယ်ဒါပေမဲ့ဒီနေ့ဒီတကယ်တော့ lunch box တွေ့ရနေမဟုတ်ဘူးပေါ့နော်တကယ်ကိုမဟုတ်တဲ့အတွက်ဒါပေမဲ့တစ်ခုရှိရာကြတော့ကျွန်မဟိုအမှတ်တရလည်းရှိအောင်လို့ဒီလားဆိုလို့ရှိရင်အခုနဲ့အနေနဲ့ရှင်းလာပြီပေါ့နော်ရှင်းလာပြီဖြစ်တဲ့အတွက်အကုန်လုံးလည်းအခုဒီရဲ့ဒီကအကုန်လုံးတတိယနေ့တော့ဖြစ်တယ်ဒါကြောင့်မလို့နေ့လက်စာ lunch box ကိုကျွန်တော်တို့ဒီမရဲ့ဟိုဒီမညီမလေးမောင်ကိုကျွန်တော်တို့လည်း agency လာပါပဲဒီမတည့်ရနေပြကြပါတယ်အဲဒီလေးဒါစီကိုပါပြီးတော့ကျွန်တော်ချက်ခောက်ဆွေးနဲ့ချက်ကြဆန်ကြပေါ့နော်အဲဒီကိုလုပ်ပါလေဟိုအားလုံးတော့ဆောင်ပြီးတော့မှပြန်လို့ရပါလေအဲနောက်တစ်ခုရှိရကြတော့ကျွန်တော်တို့ဒီဟိုကျွန်တော်တို့ကဘာသာနဲ့ပတ်သက်စဘာသာပြန်နဲ့ပတ်သက်စမရှိနေလေတကယ်တမ်းဆိုကျွန်တော်တို့ဘယ်အချိန်ဘယ်ခါမှာကျွန်တော်တို့အာယောဂာနဲ့ဘယ်အချိန်မှာ HR ဖြစ်သွားမလဲဆိုတော့မသိနိုင်ဘူးเนาะဒီမသိနိုင်တဲ့ risk ကိုအာမခံတာဒီ risk ကိုမသိနိုင်တဲ့အတွက်ကြောင့်အာမခံထားတာပေါ့เนาะတကယ်ကျွန်တော်တို့ဒီတကယ်တော့ဟိုအသက်မရှိတဲ့เนาะအသက်နဲ့ဖြစ်တဲ့ကားလေးအိမ်လေးပုံစံဒီအောင်မှာအာမခံထားပြီးတာကျွန်တော်တို့ဒီပစ္စည်းတွေကိုပြုလုပ်နိုင်မှုအတွက်ဖြစ်လာမှုအတွက်ဆိုတာကျွန်တော်တို့ကတက်ရှိဆိုရင်ကျွန်တော်တို့ရှိနေမှာဖြစ်တယ်ဟုတ်လားမသိဘူးအဲ့တော့ကြောင့်လို့ကားလေးအိမ်လေးကထားဖြစ်နေတယ်ဒါပေမဲ့ကျွန်တော်တို့အသက်အာမခံကြတော့ဘာလို့မထားဖြစ်တာလဲဟုတ်တယ်မလားဟိုညမှာဆိုလို့ရှိရင်တော့သူတို့နိုင်ငံဝင်တာနဲ့ထားရတာဖြစ်တဲ့အတွက်ကြောင့်အာမခံဒီတိကျတဲ့မတိကျတဲ့ထားရတာဖြစ်တယ်ဒါပေမဲ့ကျမတို့မြန်မာနိုင်ငံမှာじゃအဲ့တော့ဝဲဖြစ်နေတဲ့အခါမှာအကိုဒီဒီအာမန်ဆောင်ကိုပြီးထားပြောရရှင်ထားရမယ်ဆိုတာသိတဲ့အချိန်မှမစပြောလို့သူဒီပိုးလေးစတော့မတက်ခင်လေမ join နေရသူအယောက်50လောက်ပြောပြီးသွားတယ်။ဘာကြောင့်ပြောရလဲဆိုတာ project ကိုရောင်းတာမဟုတ်ဘူး။သူကအဲ့အဝဲဖြစ်အောင်လို့ပဲသူကပြောတာ။တောက်လျှောက်ပြောတာ။ messenger နဲ့ပေါ့ online နဲ့တောက်လျှောက်ပြောရဲ။တောက်လျှောက်အဲ့ပြောရလို့ရှိရင်ဒီမကောင်းမဖြစ်ခင်တည်းအောင်တနေ့ကို3ဝဲ4ဝဲအဲ့လို messenger နဲ့လို share လုပ်သွားတယ်ပြောခဲ့တာဖြစ်တယ်။ဒါကြောင့်လို့သူ့ရဲ့ရည်ရွယ်ချက်ရည်မှန်ချက်တွေကျွန်မဆက်လျှောက်မှာဖြစ်တဲ့အတွက်တချို့ဆိုပြောပါလေ။အမေလည်းမရှိတော့ဘူးအဖေလည်းမရှိတော့ဘူးဒါလည်းမရှိဘူးပေါ့နော်။ဘာကိစ္စတော့လောဘတကြီးလုပ်မယ်လောဘနဲ့လုပ်တာဘာမှမရှိပါဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်ဒီလုပ်ငန်းမှာပြောရလို့ရှိရင်အာမခံလုပ်ငန်းဒီ project ရောင်းတာဖြစ်တာလည်းမဟုတ်ဘူး။သူများကိုအမြင့်ကြီးစားရတာလည်းမဟုတ်ဘူး။ဟိုပြောရလို့ရှိရင်အမြင့်တင်ပြရတာလည်းမဟုတ်တာဖြစ်တဲ့အတွက်ကြောင့်လို့အင်မတန်မှဟိုမြင့်တဲ့ professional ကြတဲ့လုပ်ငန်းတစ်ခုဖြစ်တာဖြစ်တဲ့အတွက်ကျွန်မနေထက်သူအကုန်လုံးဒီလိုမျိုးခံစားစီခြင်းနဲ့ဒါကြောင့်လို့အာမခံဒီနေ့အာမခံကိုစိတ်ဝင်စားပြီးတော့ပေါ့နော်။ချက်ကိုရောက်လာပြီးသားဆိုရင်အားလုံးကိုလည်းပြောရလို့ရှိရင်အကုန်နဲ့အမေတို့အတွက်အလူလုပ်ရတဲ့ပုံမှာကျမနဲ့ဒီဆက်ပြီးတော့တွားကြအောင်ဖိတ်ခေါ်ပါတယ်အားလုံးဝဲခမ်းပါကျေးဇူးတင်ပါတယ်ကျေးဇူးပါ